အားလုံးပဲမင်္ဂလာပါထားဖက်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ OPPO F17 Pro ရဲ့ unboxing ဗီဒီယိုလေးဖြစ်ပါတယ်ဒီ OPPO F17 Pro ကတော့မကြာသေးခင်ကပဲဒီမြန်မာနိုင်ငံမှာအသစ်မိတ်ဆက်ပေးလိုက်တဲ့ product အသစ်လေးတစ်ခုဖြစ်ပါတယ် product အကြောင်းတော့ကျွန်တော်များစားမပြောတော့ပါဘူးအရင်ဖောက်ကြည့်ကြတာပေါ့unbox ပြီးသွားပြီဆိုတော့ဒီ OPPO F17 Pro ရဲ့ matte finish လေးကိုတစ်ချက်ကြည့်လိုက်ရတာပေါ့ matte finish ဆိုတဲ့အတိုင်းပဲလက်ပူရတော့လုံးဝမထင်ပါဘူးပြီးတော့အားလုံးတွေ့တဲ့အတိုင်းပဲအနောက်ကင်မရာလေးလုံးနဲ့ပေါ့လောဆယ်ဒီ OPPO F17 Pro ကိုအရင်ဆုံး setup လုပ်လိုက်ကြတာပေါ့နော်setup လုပ်လို့တော့ပြီးပါပြီထုံးစံသားပဲဒါ2020ရဲ့ဖုန်းဖြစ်တဲ့အတွက်ကြောင့်မလို့ notch မရှိတော့ဘူး punch hole နဲ့လာရဲ OLED display ဖြစ်တဲ့အတွက်ကြောင့်မလို့ in display fingerprint နဲ့လာတာပေါ့အဲဒီဖုန်းက 9.4 mm ပဲထူတယ်ဆိုတော့သူဘယ်လောက်ပါလဲဆိုတာကို iPhone 10လေးနဲ့တစ်ချက်ရှင်းပြထားပေးလိုက်မယ်နော်သူ့မှာ SoC အနေနဲ့ Helium P95 ကိုသုံးထားပြီးတော့ RAM 8GB ROM 128GB ပါဝင်ပါတယ်အခုချိန်မှာ3,99,900 ကျန်တဲ့ pre-order မှာလို့ရပြီးတော့ unboxing video ဖြစ်တဲ့အတွက်ကြောင့်အသေးစိတ်တော့ full review မှာပဲပြန်ပြီးပြောပြပေးတာပေါ့နော်